စ်ကောင်စီကတူမကိုချီမြင်လိုက်တဲ့လူမှုထုချွန်စုနဲ့ပတ်သက်ပြီးတော့ခန်းစားချက်အစစ်အမှန်တွေကိုပြောပြလာခဲ့တဲ့ခိုင်သိန်းကြီးဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာနိုင်ငံကျော်ရုပ်ရှင်တရုတ်ဆောင်အကယ်ဒမီခိုင်သိန်းကြီးအားဆိုရင်တော့ပရိသတ်တွေချစ်ခင်အားပေးရတဲ့နိုင်ငံကျော်အနုပညာရှင်တဦးပဲဖြစ်ပါတယ်သူမကအခုချိန်ဒီကိုလူပြို့လှပနေစေဖြစ်ပြီးတော့အနုပညာအလုပ်တွေကိုစူးစမ်းလုပ်ရင်းနဲ့ချီရတဲ့မိသားစုလေးနဲ့ဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းနေရတူလေးပါဒီနေ့မှာတော့စစ်ကောင်စီကနေပြီးတော့တပ်မတော်နေအထိမ်းမအဖြစ်နဲ့နေတိုးခိုင်သိန်းကြီးနဲ့အခြားအနုပညာရှင်48ဦးကိုလူမှုထူးချွန်တစိမ့်တွေပေးရခဲ့တာပဲဖြစ်ပါတယ်စစ်ကောင်စီတန်းကလူမှုထူးချွန်စုချီးမြှင့်ခံရတာနဲ့ပတ်သက်ပြီးတော့တရုတ်ဆောင်ခိုင်သိန်းကြီးကအခုလိုမျိုးပဲရင်ဖွင့်လာတာပဲဖြစ်ပါတယ်ခိုင်သိန်းကြီးကနေရင်ထိုင်ရင်နဲ့ကန်ဆိုးပြီးတော့ဒီကထဖောက်သေးတယ်ဆိုပြီးတော့သူ့အဖြစ်ကိုပြောပြလာခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးခိုင်သိန်းကြီးကဘာကိုဘလို့ရည်ရွယ်ပြီးတော့ရေးလဲဆိုတာကိုသဘောပေါက်ရလားဗျသဘောပေါက်တဲ့ဆိုရင်တော့မိတ်ဆွေတို့သဘောပေါက်တဲ့ဟာလေးကိုကောမန်ထဲမှာရေးသားသွားခဲ့ပါအောင်ဗျအဆုံးထိကြည့်ပေးကြတဲ့ပရိသတ်တယောက်ကြီးတဲ့ကိုကျေးဇူးအထူးပဲတင်ရှိပါရစေအလူပညာတတိလေးတွေကိုပုတ်ပုတ်ပပလေးတည်ကြည့်ရင်တော့ဆယ်လီပေါ့ channel ကို subscribe လေးနှိပ်ခဲ့ဖို့မမေ့နဲ့နော်